သူ့ဖေဆုံးသွားတာပေါ့နော်သူ့ဖေဆုံးသွားတာဒါပေမဲ့သူ့ဖေကယောဂဖြစ်နေအောင်ကြာပါပြီဒီယောဂကိုကုနေနေပဲပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းကပဲဆုံးသွားတာပေါ့ဟုတ်ကျွန်တော်ကတော့သူ့ယောက်ျားဖြစ်တဲ့အတွက်လည်းအဲ့လိုပေါ့နော်ဟိုသူ့အတွက်အားကိုးစရာမရှိလို့တော့ဖြစ်မဲ့အတွက်သူ့အားကိုးလို့ရအောင်လို့ပေါ့သူ့အတွက်သူ့နောက်မှာမြန်နေမှာမှရှိနေလို့ပြောဖြစ်ပဲအဲဆက်ပြီးတော့တရှိပေးနေရတာပေါ့မျောလင်းထားတဲ့အိမ်တော်ကြီးထက်ကိုပို့ပါတယ်ဟုတ်အဲ့ဒါလေလေဟိုတေချာမှပဲပြောလို့ကောင်းတာဆိုတော့လေအဲ့လိုကံပါတဲ့ဒီနေ့ရတဲ့ဒီနေ့တော့ကျွန်တော်ပြည့်စက်ကြည့်ပြောအောင်ပါပေါ့ဘောရာဆိုတဲ့အတိုင်းပေါ့နော်ဘောရာရေအားလုံးစုံတွေ့ရတဲ့လည်းဝမ်းသာပါတယ်အခုလိုသချင်းအစ်တစ်ကိုပြိတ္တတွေနဲ့လည်းအခုလိုဖြောပြခွင့်ရတဲ့အတွက်လည်းဝမ်းသာပါတယ်ပြီးတော့အခုလိုမိုးတွေလေထန်နေတဲ့မှာကျွန်တော်ထိုင်ဆောင်ပြီးအားပေးနေတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ပြိတ္တကြီးကို Okay okay oh my oh my but you don't know say it and let me say that jamme jai nai shigera me to do shin san nai te te le okay okay oh my oh my ကျွန်တော်မကြခင်ထွက်မှာပါခင်ဗျာဒီရှေ့လာတိုင်းမှာပဲထွက်ပါလိမ့်မယ်ကျွန်တော်တို့ကခွတ်သချင်းအတွက် music video ရိုက်နေပြီအဲ music video မှာထူးခြားပေါ့ surprise season တကူကပါလဲဆိုတော့ကျွန်တော်ဒီသချင်းမှာကျွန်တော်ရဲ့ fan တွေတဲ့ကနေမှအဲ့လိုပေါ့သူတို့ပြန်ပြီးရောပြန်ရွေးချယ်မယ့် season ပါတယ်ပေါ့နော်ကျွန်တော် fan တွေကကျွန်တော်နဲ့အတူတူ music video မှာပါဝင်ပြီးရောဖျော်ဖြေလို့ပါဝင်ပြီး music video မှာပါဝင်ခွင့်ရမယ့်ဟာကို season ပါတယ်ပေါ့နော်အဲ့ဒီအတွက်အဲ့ဒီ season ကိုလည်းမကြခင်မှာ border page ကျွန်တော်ရဲ့ page တွေကနေပြီးရောလည်းအသေးစိတ်ကြော်ညာပေးတော့မှာပါမရိုက်ဘူးပါဘူးခင်ဗျာအနာကြကတော့ fan နေနေဆိုအမတ်တရဖြစ်မှာပေါ့နော်ကျွန်တော်လည်းအမတ်တရဖြစ်တယ်လို့သူတို့အတွက်လည်းအမတ်တရဖြစ်ပါလိမ့်မယ်ပြီးတော့လည်းတခြင်းကလည်းအဲဒီဘောရာပေါ့တငယ်ချင်းတွေအကြောင်းရေးထားတဲ့တခြင်းဖြစ်တဲ့အတွက်လည်းအားလုံးလည်းစိတ်ဝင်စားမယ်လို့ထင်ပါတယ်အရှင်မတ်ဖြစ်ကတော့ audio ထွက်တာကြပါပြီအခုဒီရက်ပိုင်းမှာပဲကျွန်တော်စဉ်းစားတင်နေပေါ့နော်ဒီရက်ပိုင်းမှာပဲ music video ထွက်မှာပါဘာမှနေတော့တာစုံနေတော့ပဲလားမဆိုဖြစ်ဘူးကွာကျွန်တော်နဲ့ကိုလမ်းမိုင်နေဒီချင်းတစ်ပုတ်ပဲရှိပါသေးတယ် fashion ကတော့ဘောရာပွဲဆိုတော့အဝါပေါ့နော်သူတို့အဝါကိုစားပြီးတော့အဝါဆိုတော့ကျွန်တော်တေးဖုန်း style မျိုးဖြစ်နေတာပေါ့အဝါရောင်ဝယ်လာတာဖြစ်ပါတယ်ဟုတ်။ဟုတ် fashion design designer နဲ့ဝယ်တာပါခင်ဗျာဟုတ်ဘယ်လိုလဲကြာအမလိုက်ပြတာလဲ။မလိုက်ပါဘူးခင်ဗျာကျွန်တော်ပွဲသူကအမြင်နဲ့လိုက်လို့မရှိဘူး။ဘာကြောင့်လူကြားတဲ့သူကသွားရတာလည်းမကြိုက်ဘူးအဲ့လိုမျိုးပြီးတော့အလောပါပေါ့နော်ကျွန်တော်မှတခြား manager တွေပိုင်းလည်းပါတဲ့အတွက်မလိုက်ဖြစ်ဘူး။အများကြီးအဖြစ်ပါတယ်ဗျာကျွန်တော်တို့ဟုတ်ကျွန်တော်အလိုလိုအနေနဲ့ဘိုင်းနေအကုန်လုံးသူကဝင်ပြီးတော့ကုညီလုပ်ပေးနေတဲ့အတွက်လည်းပို့ပြီးတော့အရင်အထက်ပို့အလုပ်တွေလုပ်နိုင်လာတာပေါ့ဟုတ်သူ့ဖေဆုံးသွားတာပေါ့နော်သူ့ဖေဆုံးသွားတာဒါပေမဲ့သူ့ဖေကယောဂဖြစ်နေအောင်ကြာပါပြီကြာပြီဒါပေမဲ့ဟိုဒီယောဂကိုကုနေနေပဲပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းကပဲဆုံးသွားတာပေါ့ဟုတ်အားပေါ့ကျွန်တော်ကတော့သူ့ယောက်ျားဖြစ်တဲ့အတွက်လည်းအဲ့လိုပေါ့နော်ဟိုသူ့အတွက်အားကိုးစရာမရှိလို့တော့ဖြစ်မဲ့အတွက်သူ့အားကိုးလို့ရအောင်အဲ့လိုပေါ့သူ့အတွက်သူ့နောက်မှာမြန်နေမှာမှရှိနေလို့ပြောဖြစ်ပဲအဲဆက်ပြီးတော့တရှိပေးနေရတာပေါ့အဆင်ပြေပါတယ်ဗျအကုန်အဆင်ပြေပါတယ်မျောလင်းထားတဲ့အိမ်တော်ကြီးထက်ကိုပို့ပါတယ်ဟုတ်အဲ့ဒါလေလေဟိုတေချာမှပဲပြောလို့ကောင်းတာဆိုတော့လေအဲ့လိုကံပါတဲ့ဒီနေ့ရတဲ့ဒီနေ့တော့ကျွန်တော်ပြည့်စက်ကြည့်ပြောအောင်ပါပေါ့